ရုပ်ရှင်တွေဗီဒီယိုတွေထဲမှာလူကျန်းတွေလဲလူတွေကြိုက်ကြတာပေါ့လူကျန်းတွေလဲအောင်ခံအောင်လုပ်တဲ့မင်းသားမင်းသမီးတွေဟာပြည်သက်တွေရဲ့အားပေးတာကိုခံရပါတယ်အမြဲတမ်းခံရတဲ့ဘက်မှာရှိနေတဲ့လူကျန်းအဖြစ်နှစ်ပေါင်း20ကျော်ကြာအောင်တရုတ်ဆောင်လာတဲ့လူတယောက်အကြောင်းကိုအာကာတန်တင်ကတင်ဆက်ထားပါတယ်ခင်ဗျတော်ဒီပါဖြစ်အဲ့ဒါကိုမကြံပြတော့ချက်တော့ကြောက်ကြောက်တော့တီလို့ချက်တော့ချောင်းကြံပြတော့လေညမောတစ်ချက်ကိုကြံပြစောင့်ကြံပြရပါတော့တော့ကြောက်မှရောက်နေတယ်တာရုတူတယ်မရဘူးအဲ့ကောင်ပါကောဟောဒီကောင်တင်းနေတာပေါ့ဟာတင်းနေတာမဟုတ်ဘူးကွာဒီကောင်ကတက်ချင်ဒါကဗီဒီယိုဇလန်တစ်ခုရဲ့ရိုက်ကွင်ဟာကွချင်ဟာကွအမမလေးအမမလေးတော်တရားအထုတ်အထုတ်ထားတာပါအဲ့ဒီသူ့နာမည်ကလူချမ်းသေးဆောင်ဆွီကိုခံပညာကိုကစားနေရင်ကဒီအမှုပညာလောကတွေကိုစတင်ဝင်လာခဲ့သူသူဒီလောကထဲမှာကျင်လည်နေတာဆယ်စုနှစ်နှစ်ခုကျော်လာခဲ့ပြီသူဟာလူကျန်းသေးဆောင်ပြင်မင်းသားတွေသေးဆောင်ရတဲ့အနေရှိတဲ့အခန်းတွေမှာလဲကိုစားဝင်သေးဆောင်ပြီးသူအဲ့ဒီလိုသေးဆောင်ပြီးသူထိခိုက်ဒဏ်ရာတွေလည်းရခဲ့ပါတယ်တထထကတွေ့ပြီးဆက်ပါတဲ့ဟိုကြောက်ကြောက်သူကဒီမှာသူခေါင်းစိုးလို့ဆိုတော့ကြောင်လောင်ဖြစ်သွားပြီးတော့အဲ့အမြောက်ခေါင်းစိုးတော့တက်တယ်တောင်းတက်သွားပြီးတော့ဝါယာကျိုးဘူးယူကိုင်ပြီးတော့လက်ရည်ကတချမ်းတယ်သူကိုင်လို့ဆိုတော့ဩဆင်လမ်းမှာတော်တော်ကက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 ်တယ်သူအဲ့လိုလိုဟာကျွန်တော်ကသွားပြီးတော့ကိုခိုင်းရပြီလို့ဆိုတော့အာအမဆိုးရလည်းမရှိဘူးလောင်းချောရမယ်ဆိုပြီးတော့တော့ခိုင်းရတာအဒီအကျိုးတော်ပေါ်သွားတယ်။ကြောက်အောင်ကြဒုံးဆိုတော့ဒီကလေကျွန်တော်ဂျွန်းကျွန်းတော့ချလာကြတင်းမကြကြောချရတာ။ဒါပေမဲ့လမ်းတွေကတော့အသက်ရှင်မရတော့ဘူး။ဂျန်စင်မင်းစကားဟာသူ့နုပညာတက်တန်းတလျှောက်အမှတ်တရအရှိဆုံးနဲ့အခက်အခဲဆုံးစကားတစ်ခုလို့သူယူဆထားပါဗျ။လူမဲကားရတော့လေဂျန်စင်မင်းရတယ်။အဲ့တော့ဆိုပါပြားတွေကဘာမှမရှိဘူး။အကျွန်တော်အဲ့ဒီဟိုတော့ပေါ့။ဟုတ်လားမျိုးရိုးယူကိုမျိုးရိုးရဲ့ဟိုဘက်ကိုဂျုံတို့ကြအောင်အဲ့ဂျိုးကြောင့်အဲ့ကားကြီးပေါ်ရှိတယ်ဒီကားကြီးရှိတယ်ဒီကားကြီးပေါ်အဲ့ပြေးလာပြီးတော့အဲ့ဟိုဘက်ကိုခြံကိုကြော်တာနေပါမျိုးရိုးပေါ့မျိုးရိုးဟိုဘက်ကြော်တာကြော်တာဟိုဘက်လိုင်းရအကြီးပဲကန်လိုင်းကန်ပြီးတော့ဟိုဘက်မှာကင်မရာကဒီလိုအရှိရပေါ့မလေးရှားကင်မရာလိုက်ရတယ်အဲ့အပေါ်အဲ့ကြော်ပြီးတော့ကြာအဲ့ပေါ်ကြာတော့ကိုယ်လည်းတည်သူလည်းကင်မရာသိန်းကိုတော့နားကုန်ပါပေါ့အဲ့ကျွန်တော်အဲ့ရက်ခင်းကြကြအောင်ဟုတ်လားဒါတရရရချမယ်သူတို့လူမင်းအဲကျွန်တော်လာပြီးတက်မှာဖရဲလာရွှေရွှေကျွန်တော်ချတာဟိုကအဲလွတ်သွားလုံးဝအဲကင်မရာကိုလည်းလွတ်သွားတယ်အဲလိုင်းနဲ့သွားဟိုမှာစူပါပါမရှိဘူးအဲအတန်းကိုချတာအဲအကယ်ဒမီရပါတယ်သူ့ဖရဲပြောတယ်အဲရလေကွာလေမင်းရတဲ့ကျန်စင်မင်းအစ်စ်ကွာလေငါတော့အတူပါလေငါလူမင်းကမင်းကအစ်စ်တွေမင်းလွတ်လာလေမင်းကအစ်စ်ကွာလေမင်းကအမျိုးပါလေဆိုတော့သူကကျွန်တော်ကျူးတင်တော့ကျွန်တော်မင်းတို့အတွက်ဒီတို့ဒီအကယ်ပြရာကျူးတင်တယ်ပေါ့ကျွန်တော်လည်းပါကျွန်တော်တို့ကူညီလိုက်အများကြီးပါတယ်ပေါ့အနေရှိတဲ့လူစားတို့တုပ်ဆောင်ပေးခဲ့ရတာတွေကြောင့်ထိခိုက်ဒဏ်ရာတွေရရှိခဲ့ပြီဆိုရင်ကာလအတန်ကြာအောင်နားရတာတွေလည်းရှိပါတယ်တန်ရာကပြန်လဲကောင်းမွန်လာချိန်မှာတော့ဒီလောကကိုသူမဆွန့်ခွာနိုင်ပါဘူးလူကြောက်တဲ့ကောင်ဆိုသူတို့မကြည့်သွားပြီကွန်မတီကသူကတောက်ကူမယ်ပြောတယ်အမှန်တကယ်ကလူမင်းကလူမင်းသူ့ကိုကူကူပေးတယ်မယ်လောကမလို့ဆိုတန်တဲ့လူတွေတွေးထုတ်မှာပေါ့အဲ့လူကြီးနောက်ပိုင်းကျတော့အဲ့လူကအဲ့ရာကြာလုပ်ပေးမင်းမမလုပ်ပေးတော့ဘူးမလို့ကျွန်တော်မတောင်းတော့ကွာလေကိုရှိတဲ့ပတ်စံကူကူမယ်လို့အဲ့ကောကျွန်တော်ချော်လိုက်ပြီလို့နောက်တော့နောက်ဆိုလို့မရဘူးဒါဆိုအကူတွက်ကြည့်တစ်နှစ်မှာအကူလုံးဝကျွန်တော်လည်းဖုံးမဆက်ဘူးသူဘယ်လိုအခြေအနေဟာပတ်သက်လေးပေးဘူးလို့မတွက်ကြည့်ဆယ်သိန်းကောင်ကကျွန်တော်အခုဖန်တဲ့ဖိုးတော့မရှိဘူးကျွန်တော်အဲ့တော့ခုံချ3000ပီစင်းက2000 5000ရတာအဲ့နေ့တပိကံ50ကောင်ပါလေအကူတော့အနည်း50နဲ့100ချောင်းရတာကျွန်တော်ဖန်တဲ့ဖိုးတော့မရှိဘူးကျွန်တော်5ပြောင်းမရှိဘူးအဲ့တော့တဲ့အချိန်နဲ့မကြည့်ဘူးမပေးဘူးအဲ့ဘွာအဲ့ဒါတလားခါဆက်လူချမ်းသေးဆောင်တယောက်ရဲ့ဘွားကတော့လက်တီထမင်းလက်တီဟင်းအခြေအနေပါပဲရရှိလာတဲ့အမှုပညာကြီးခံစားမှုကတော့အဓိကသေုပ်ဆောင်မင်းသားမင်းသမီးတွေနဲ့မိုးနဲ့မြေပေါ်မှာကွာခြားလာတယ်မင်းသမီးတော့ပဲနိုင်ပြေးကြတာပေါ့ဟုတ်ပါတယ်အခုကမင်းသားလူကြိုက်မင်းအကုန်လုံးဝမ်းလုပ်ပြီးလို့မင်းသားနာမည်ကြီးတာလေအတူတူကဒါတော့အခုတော့ပေါ့အခုဘာမှပြမဘာမှပြလူလူလည်းအဲ့လိုဖြစ်တယ်လူလူကအဲ့ဆိုရတယ်ကိုစင်းလုံးနဲ့ရတယ်ပတ်စံတယ်အဲ့မှာသူတို့ကသူကဟိုတက်မှာကိုစင်းလုံး blood တက်တယ်
那么，都这也没得了，对吧？都要变下价，我那等下就变，等过来，等等被包，哎，价钱都毛木，我们那个过来地方没有了不？爸妈原来生了，那么爸妈比价钱都要价这个，我们没骗了。两块钱不够钱，两块钱不够钱不要。都罗路江走上面啊，路边伢子看上木，那把抓伢子那边，像滚宝马嘞，快将十三个伢子追，中央里洗白嘞。我讲嘛，没哪里啊，我当兵嘛，我去个，都罗路边嘛，大家都鸦片，大家嘞也一样了。那时候没哪乌杂片哦，没哪烤嘛，都吃了。那都乌杂片了，像我讲了，家里就烤了伢子，路江了，对吧？都家里就烤了伢子，都表叔家里就烤了伢子，哎不。他们路边上多啊，那个耐心了。看啥鬼呢？刮起来的仗，啊！瞅，路江都上了呀，地老高个，松垮大家嘞。这边了，哎，我读了，这出来那边人拍，这出来那边嘛对嘛，这出来这边老彪嘛，像那个，在那忙嘞，在那忙嘞，像那小姐姐那要像不稀罕的，实在不稀罕的，像那难找，在那找明明啊，哪里不成来着？要你的亲家的哈，不要把关在里头切了。咱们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 那年你查了多细的不？查那个我那年时候，咱那路啊，路边人他妈骗了我公寓，咱那路十步深的。我来我跟米表的嘛，路江的来，我头上光也压拉拉的，细拉的看见了。我那个三条不比较的有钱，没嘛有钱的不有那个，咱那路不比较社会啥的。阿来阿家米的，那有那那啥的有嘞。啊，我起码阿老跟米的背那边，就当就当都撇的，所以还没来的嘞。对的，今天就讲咱那路就当了不咯。路江对上熟了，不一定没摘点泥芽干呢，哪种对上芽都？路江对上片，那苞苗上露干那部，啪啪干呢，把人皮皮呢都干了，都也是你的，买一把。买一个，都要加微信呢，微商瑞的在那片路上边的路，有钱到微商瑞过来，没打住问问，他顾皮铺瞧的。都瞧的有钱微商熟了干嘞，别忙为伢开的微商瑞吧呗，他讲嘞，都问问哈，帮忙洗吧不？都罗米达族比例一段，都有家都上个太太的也不苗领的吧嘞？太太呢，我操了，我不知道也在见哪我喏，我说这罗咩咩罗也家了罗呢，都别买呢，这些都谈下也嘞，拿钱家嘞不？他们哎家罗都也嘞，我操呢，都罗呢，这个体检没多嘞，怕嘞，所以先都罗这个爸妈没见哪我喏，谁不罗怕罗呢？所以先说哎呀这个罗。那不比较咯，太真朋友咯，也真的咯，不比较天哪啵哩。哦，他咯，家下伊在帮忙目的家啵，帮忙哩家下伊喏老眼目视的啵，帮忙没许多接的卡哩，怕哩说喏路阿的卡哩是家啵哩。如果过来的十七家路啵喏，怕哩爱路呗，平地家啵哩。将来打得有上得有回哩，第二路边伢也山南的苦，平地的天嘛啵喏，在当地的伢那个山南片。这苦也，现在保护都把我们背下来了，喏。来关西路，要加撇的多少亩庄稼收入？提高点下面，伢拉我们拉，收的收入不蛮多呢。没一条，哎妈，真那个伢拉吧呗。哎，俺说了，收入不是的，你把说多多面面咯，提高亩路吧，都细加来的，面加来呗，你。说了，俺说了，他完说爸妈们，跟先生爸妈们骗了，不讲了，喏。
လူကျန်းတွေရဲ့တိ့ဆောင်မှုဟာခွန်အားပါအသက်ရဲ့ကြီးရင်လာပြီးတကြဖြတ်လာမှုတွေကုံဆုံးသွားချိန်မှာတော့သူတို့အတွက်တိ့ဆောင်ခွင့်ဆိုတာမရှိသလောက်ဖြစ်သွားတော့မှာပါသူ့အနာဂတ်အတွက်လည်းကြိုတင်ပြင်ဆင်ထားပြီးဖြစ်ပါတယ်အဲ့ဒါကြည့်လိုက်ရင်တော့ကျွန်တော်တော့အခုအတင်းနဲ့မပေါ့ပေါ့အဲ့ဒါကျမရဲ့အတွက်ကောဒါပဲသားမီးအတွက်ကောဒါမှတင်းနဲ့ပေါ့မယ်ဘာသာရေးလိုက်လို့မယ်အဲ့ကျွန်တော်စတက်ပစ္စည်းတွေကျွန်တော်ငှားတော့တို့ရပစ္စည်းပစ္စည်းမျိုးတွေငှားရုပ်ရှင်ရဲ့စတက်ပစ္စည်းပစ္စည်းမျိုးတွေကျွန်တော်ငှားတော့အဲ့ဒါလည်းနောက်ပြီးတော့ဘာသာရေးလိုက်လို့ရင်းနဲ့အဲ့ဒီတော့ကျွန်တော်အခုလက်ရှိလည်းအသက်ဆက်စားဆက်နေနေရှိပါတယ်ရာသက်ပဲပေါ့တော်တော့ဒါပုဒ်စံသားဆုံးမဖြစ်အောင်တော့တော်တော်မောင်းလဲအောင်အဲကျွန်တော်အတက်တော့စားတယ်တွေးလူတယ်အဲ့ဒါပေါ့ကျွန်တော်ဟိုတော့လူကလောက်ခဲ့တော့ပြောဆိုအဲ့ကူကကိုယ့်အကိုတွေးလူတယ်သူကလောက်ခဲ့တွေးပြန်လူတယ်အတက်တော့စားတယ်သူကအတက်ဒီအဲ့ကူကမလေးလန်းတော့အခုကကျွန်တော်လည်းဝကြွေးသားပစ်ဆက်ခဲ့ရပြီအဲဒီဘောကတော့ဝကြွေးကြည်အောင်ဆက်မယ်လို့အဲပုဒ်စံသားဆုံးဘောဖြစ်ပေါ့ဒါတော့နှဆုံးဘောပဲတော်တော်မတတကနာကရန်တာအဲအရိယတို့စင်နဲ့မှာပါဝါကျွန်ကျိုးသားပေါ့ဒီဘောမပြေမပြေနောက်ဘောနောက်ဘောလက်ပြမှာတော့တော်တော်ဒီပါပါဒီမှာအဲကျွန်တော်ယုံကြည်တယ်ကျွန်တော်အစီအစဉ်ကိုဒီလောက်နဲ့ပဲရနာခွင့်ပြုပါဒီအစီအစဉ်ဟာနေပဲဒေတာအသီးသီးမှာပုံစံမျိုးမျိုးနဲ့ကျင်လည်နေကြတဲ့တကယ့်ဘဝတွေကိုတင်ဆက်ပေးနေတဲ့ခစ်ပြိုင်ကောက်ကြောင်းများအစီအစဉ်ပါဒီအစီအစဉ်ကို Facebook ပေါ်မှာပြန်ကြည့်ကြတယ်ဆိုရင်တော့ခစ်ပြိုင်ကောက်ကြောင်းများ Facebook ကို like လုပ်ထားကြပါခင်ဗျာကျွန်တော်အစီအစဉ်ကိုအားပေးနေတဲ့သူတွေအားလုံးကိုကျေးဇူးများကြီးတင်ပါတယ်ကျွန်တော်ရဲဝင်သူပါ